မင်္ဂလာပါရှင်ဝက်စတန်ယူကနေရပ်စက်တန်ဆက်ပေးနေတဲ့ထူးခြားသတင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာလဲဝက်စတန်ယူကနေရဟဘင်းအတွင်း920ထားတဲ့ထူးခြားသတင်းတွေကိုတန်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်မခင်တီတာပါဒီကဘက်မှာတော့တမရိုတာရီနဲ့ရေတပ်ဘုံဝင်တွေအပါအဝင်23ဦးကိုရခိုင်တပ်တော်အေအေကပြန်လွှတ်ပေးလိုက်တဲ့သတင်းအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမ
ဒီနေ့ကျွန်တော်တို့ပြန်လည်ပြီးတော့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 ဒီနေ့ကျွန်တော်တ
ဒီနေ့ကျွန်တော်တို့အနေနဲ့တမလို့သားတွေနဲ့ရေတပ်ဖွဲ့ဝင်တွေအပါဝင်23ဦးကိုရဟိတ္တတော်အေအေကပြန်လွှတ်ပေးလိုက်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်ရှင်ဇွန်လ16ရက်နေ့နဲ့ဇွန်လ19ရက်နေ့တို့မှာရဟိတ္တတော်အေအေကရေတပ်ဖွဲ့ဝင်တွေနဲ့တမလို့သားတွေအပါဝင်23ဦးကိုပြန်လွှတ်ပေးခဲ့ပါတယ်တပ်ပွဲအတွင်းမှာရဟိတ္တတော်အေအေဘက်ကနေဖမ်းဆီးရမင်းခဲ့တဲ့တမလို့သား6ဦးကို ပြီးခဲ့တဲ့ဇွန်လ16ရက်နေ့ကမြောက်ဦးမြို့နယ်ကြောက်ကြဲကျေးရွာဘုံလိုကြီးကျောင်းမှာမြန်မာတပ်မတော်ထံကိုအေအေဖက်ကလွေပြောင်းပေးခဲ့တာဖြစ်ပါတယ်အဲ့ဒီအပြင်ဇွန်လ18ရက်နေ့မှာလည်းတပ်မတော်သားတွေနဲ့ရေတပ်ဖွဲ့ဝင်အပါအဝင်18ဦးကိုပြန်လည်ပေးခဲ့ပြီးတော့အဲ့ဒီအခြေသားဆက်လက်ဦးဟာရှင်ရီရီရင်ဘိုကဖမ်းဆီးထားတဲ့သူတွေဖြစ်ပြီးတော့ကျန်တဲ့3ဦးကတော့စစ်မြေပြန်အမျိ
ก็ดีก็รอคู่บีบไปไล่กันก็ดาวซ้องจานเนี่ยดูดิอารมณ์เลยเปียดาวได้ชวนไปพิชิตเนี่ยปัดเตี้ยดิโอ้จนเราสิมาเทนนิ่งทาเนี่ยดูดิเอามาไม่ชีโร่จนเราดาวกงซ้อไปไล่พิชิตเลยโอ้ไอ้ดิเปียนบอกคุณน้องก็จนเราเจอเลยดิโอ้แต่มาคนฟังก็จะยาวเย็นแล้วดิสักก้ากูก็จะยาวเย็นแล้วดิโอ้แต่มาเทนนิ่งก็จะยาวบ่เนาะไอ้ดิโอ้เตี้ยดีไปดิโอ้แต่มาเยี่ยมสุดเลยดิต้องยาวกูเลยไปจนเราเปียงก็ไปไล่กันสิ รหัสเดียวเอเอก็สูบบุหรี่เพียงแค่เป็นไรกันนะสักต้องอุดมมาชนิดอเมริกันพันสิทธาเรตุน้าส่งเรื่องเรื่องเพื่อไปอะไรชนิดเรื่องบอกว่าพันสิทธาเรตุเรื่องไม่ใช่รบุหรี่รหัสเดียวเอเอเปลี่ยนสูบบุหรี่ตัวขันตุขากับเปลี่ยนไปเลยดูยาเดินเดบอันนี้เนี่ยอาจจะไม่มุ่งแต่แค่ยูบุหรี่ปมมาเรื่องเนี่ยแต่ยาเสพสูบแข็งทายาปีโร่ไม่รู้มีอะไรเรื่องรักใครเด็ดตาแข็งยาเนี่ยชีเจนชีเนี่ยเดี๋ยวสุดท้ายแต่เรื่องว่าจะเสพไปบ้างไห
ဒီနေ့ကျွန်တော်တို့ကတရားစွဲခံထားရသူ200ကျော်ရှိနေပြီးတော့သူတို့ဟာအကြံဖတ်မှုတစ်ဖြည့်ဥပဒေပုံမှန်50ကကြီး50ဇာမျက်စွဲ50ညာ50ကကြီးတို့နဲ့တရားစွဲခံထားရတာဖြစ်ပါတယ် ရဟန်းဘင်းနေစစ်ခရိုင်တရားယုံတစ်ခုထဲမှာတင်အကြံဖတ်တစ်ဖြည့်ဥပဒေပုံမှန်တွေနဲ့အမှုပေါင်း19ခုရှိပြီးတော့တရားစွဲခံထားရသူ86ဦးထိရှိတယ်လို့သိရှိရပါတယ် ဒီစီအန်ဟာပြည်ထောင်စုကတစဉ်ဥပဒေဆိုင်ရာအဖွဲ့အစည်းကကောက်ယူခဲ့တဲ့စာရင်းဖြစ်ပြီးတော့ အကျန်းဖတ်မှုတစ်ဖြည့်ဥပဒေပုံမှန်50ကကြီး50ဇာမျက်စွဲ50ညာ50နှစ်ကကြီးတို့နဲ့ဖန်စီတရားစွဲဆိုခံထားရသူဟာ900အထက်ရှိတယ်လို့တရားလွှတ်တော်ရှင်နေဦးအောင်ကျော်စင်ကမကြတဲ့ခင်မှအချိန်ကဝက်စတန်ယူကိုပြောဆိုထားပါတယ်အကျန်းဖတ်အဖွဲ့ဖြစ်ကြညာထားတဲ့ရဟန်းတတော်အေကိုမြန်မာနိုင်ငံအကျန်းဖတ်မှုတစ်ဖြည့်ရေဘို့အဖွဲ့ကပြီးခဲ့တဲ့မလ10ရက်နေ့ကအကျန်းဖတ်အဖွဲ့ကနေပေးဖြတ
ဒီနေ့ကတော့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 
边落边去买的。将来大家随手看他家的独立人民拿钱嘛，第二路不嘛当目的，比如一看俺人民拿的独立路，俺们个右边来嘛当人民拿钱修的路。但是屋里菜呀，阿婆些个屋里哎呀，许多没得开个，我生的有个表白的。来西马若看得到 A 个，阿将派阿婆干的被骗差别特别美。若看得到 A 呢，实实啰嗦，比如别个那种人，俺也那个，当我没有毛病呀，咱那不然去打江个龙的，可能有个平时没人稀罕吧，对的。大家昨天直播阿奶奶，本来我没有奶奶，早做没有奶多嘛，那也实在买宝贵毛片，比如。别大看阿牛他们那屋，别大看伢伢许多的，说来的人我真是别把没选。
ရဟမင်းရဲ့ကျောင်းတော်မျိုးနဲ့ချမ်းပြည်နယ်ပလဲဝမျိုးနယ်တွေမှာနေ့ရက်စက်တိုင်းမိုင်းပေါက်ပွဲမှုဖြစ်ပြီးတော့ပြည်ထောင်ခံအမျိုးသမီးနှုတ်ပြည်ထောင်ဒဏ်ရာရရှိခဲ့ပါတယ်။ကျောင်းတော်မျိုးနယ်ရိုးရှောင်းဒေသငပြိုးရှောင်းကြေးရွာကအမျိုးသမီးတအူးဟာဇွန်လ18ရက်နေ့နံနက်ပိုင်းအချိန်ကရွာကနေမိနစ်30ခန့်လဲလျှောက်သွားရတဲ့ဖဝေးတောင်ကိုအဖိုးရင်းနဲ့အတူညှဖူးသွားစဉ်မိုင်
ကျွန်တော်တို့ကအမျိုးရှောင်းကြီးရအတွင်းမှာလေးဦးများမိုင်းချင်းမဲ့သူဖြစ်ပြီးတော့မိုင်းပောက်ွယ်မှုကြောင့်ဘေဖက်ချင်းမျက်စိအထက်ကနေပြတ်ထွက်သွားပြီးတော့ညာဘက်ချင်းမှာလည်းပြန်ထက်တန်ရာရရှိခဲ့ပါတယ်လက်ရှိမှာတော့ဒီမဝဒံရပြန်ထန်တာကြောင့်ကျောက်တော်ဆေးယုံကနေစစ်တမျိုးပြည်သူဆေးယုံကြီးကိုယူဆောင်ပြီးတော့ဆေးကူတမှုခံယူနေရတယ်လို့တမင်းဖြစ်သူမှစုပုံရှိကဝတ်စနေယူကိုပြောပါတယ်အလားတူ
ဒီတော့ညာဘက်ခြေတော့တစ်ဖက်ပြတ်ထွက်သွားပြီးတော့ညာဦးမျိုးနေပြည်သူစေယုံကြီးမှာစေကုထမုံခံယူနေရတယ်လို့သိရှိရပါတယ်။ ရဟန်းပြည်နယ်မှာတမရုံနဲ့ရဟန်းတပ်တို့အေအေတို့ကြားနှစ်နေ့ကြာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်စစ်တပ်လက်နက်နဲ့မြေမြောက်မိုင်းပေါက်ကွဲမိုးတွေကြောင့်တေဆုံးသူ၄၉ဦးနဲ့ချင်းခဲ့ကြရရှိသူ၈၉ဦးထိရှိတယ်လို့ရဟန်းတိုင်းရင်းသားမျိုးနွယ်များအစီအယုံ ရဟန်းပြည်နယ်မှာတပ်မတော်နဲ့ရဟန်းတပ်တို့အေအေတို့ကြားနှစ်နေ့ကြာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားပြီးတဲ့နောက်မြို့နယ်အသီးသီးကနေရွှေခါထွက်ပြေးလာသူတွေထဲကစေဘေးရှောင်တသိန်းတထောင်ကျော်ဟာယနေ့အချိန်ထိနေရွှေမပြောင်းနိုင်သေးဘဲကျန်ရှိနေသေးတယ်လို့ရဟန်းတိုင်းရင်းသားမျိုးတွေများအစီအယုံ ရွာအနေတက်မတော်ကတက်ဆဲထားမှုတွေမြေမြောင်မိုင်းအန်ရီတွေနဲ့တိုက်ပွဲကာလအတွင်းနေအီတွေမိန်ရှော့ခံလိုက်ရတဲ့အတွက်နေရဘုံမပြောင်းနိုင်သေးဘူးလို့စေဘေးဆောင်တွေကပြောပါတယ်စေဘေးဆောင်စခန်းမှာအဆင်မပြေမှုများစွာနဲ့မနေရှင်ပဲကိုရကိုရကိုပြန်ရှင်ပေမဲ့ကျေးရွာအနေတက်မတော်ကတက်ဆဲထားတဲ့အပြင်နေစရာအိမ်မိန်ရှော့ခံလိုက်ရတဲ့အတွက်ကျေးရွာကိုမပြောင်းနိုင်သေးဘဲစေဘေးဆောင်စခန်းမှာခေလုံးနေရ
တမရိုအနေနဲ့ဖျားပထိုးစီတွေဘုံမှာတဆွေးနေရာယူထားတာဟာလုံချုံရေးအရာဖြစ်ပြီးတော့လက်ရှိမှာလည်းတမရိုနဲ့ရဟန်းတက်တော်အေအေတို့ဟာနားလည်မှုတည်ဆောင်နေတဲ့ကာလဖြစ်တဲ့အတွက်လက်စခန်းတွေကိုပြန်ရောက်တင်ဖို့မဖြစ်နိုင်သေးဘူးလို့ရဟန်းမင်းစင်းရဲ့အုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဘုံမူကြီးမန်တန်ကမန်လာစစ်တပ်ရဲ့နေသားဝစနေယူကိုပြောဆိုထားပါတယ်။ ရဟန်းပင်ကကျောင်းသားတွေမိုးရွှမ်းကာလကျောင်းသားရတဲ့ခရီးအတက်အအနေနဲ့ကြုံရတဲ့ဆိုတဲ့တဲ့ရင်ကိုတက်ဆက်ပေးပါမယ်။ရဟန်းပင်မြေပုံမြို့နယ်၄တောင်ကျေးရွာမှာအလေတန်းနဲ့အထက်တန်းပညာတန်ကြားနေရတဲ့ကျောင်းသားတွေဟာရဟန်းပင်မြေပုံမြို့နယ်၄တောင်ကျေးရွာမှာအလေတန်းနဲ့အထက်တန်းပညာတန်ကြားနေကြတဲ့ကျောင်းသားတွေမှာမိုးရွှမ်းကာလကျောင်းသားတွားရတဲ့ရေလန်းခရီးမှာအတက်အအနေရေးစိုးရိမ်ရကြောင်းက
Moran kala ma yisi alon tena atwe langwe re chope piasi mure ne chong tu yare lo chiyo yare okata umau so tenga wasan yugo pio bade. Dina ngala bai loka yua gutara sabo salo ye akwe re yau shi labi. Piasa mure shi kebe me moya tomo ache ne jau yin le yau teng tare lo le ti shi yabade. Shang mo gube ta chara peka toa yin tena yi kan cha pi ro len ki le makau na jau. Moji ye shen re ne re so yin tada mi re bo cha mo toa kan yi ra jau. ပညာတန်ကြားမှုတွေမှာနိနာမှုတွေဖြစ်ရတယ်လို့အဲ့ဒီကြေးရွာကចောင်းသားမင်းခါတူဦးဖြစ်သူဒေါ်ဆန်းဆန်းဝန်းကဝက်စတန်ရုပ်ကိုပြောပါတယ်လေးတော်ကြေးရွာကနေရရှောင်းကြေးရွာကိုចောင်းသားတရားတဲ့အလျော်တန်းနဲ့အထက်တန်းចောင်းသူဦးရဲ့တရားကြောခန့်ရှိတယ်လို့လည်းသိရှိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စီမံကိန်းကြောင်းပြောင်းရွှေ့ခဲ့ရတဲ့ကြေးရွာနေရွာရဲ့မြင်နေရာတင်မှာမြေပြိုကျမှုတွေရှိ
ကျွန်တော်တို့ရဲ့ဆက်တံပြောင်းရွှေ့နေခိုင်ကြရတဲ့တန်ရွှေမြို့နယ်ရေကောင်းတဲ့ပရိတ်ကြီးရွာကမြင်ရတဲ့မှာမြေပြိုကျမှုတွေမကြာခဏဖြစ်ပေါ်နေတယ်လို့ကြီးရွာသားတွေကဝက်စတန်ယူကိုပြောပါတယ်မြေပြိုကျမှုဟာပြီးခဲ့တဲ့မေလကစတဲ့ပြီးပြောကြနေတာဖြစ်ပြီးဇွန်လ15ရက်နေ့ကလည်းမိုးတိမ်ဆာရွာတုံးမှုကြောင့်မြေပြိုကျကနေအင်အားလုံးရဲ့အင်ချီတိုင်းတွေဟာရန်လေးတားတယ်လို့ဒေသခံတွေကပြ
မြန်မာမှုတွေဖြစ်ပွားနေတာကြောင့်တရုတ်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေဟာဇန်နဝါရီလ၆ရက်နေ့ကကျေးရွာတဲ့မြေနေရာကိုလာရောက်ကြည့်ရှုခဲ့ကြပြီးတော့မိုးရွာသွန်းမှုရပ်တန့်မတာလှုပ်ဆောင်ပေးမယ်လို့ပြောဆိုသွားတယ်လို့ရေကောက်ကျေးရွာဒေသခံတအူးဖြစ်တဲ့ဦးအောင်ကြီးကဝက်စတန်ယူကိုပြောပါတယ်။အဲ့ဒီကျေးရွာတဲ့မြေနေရာပြောချမှုနဲ့ပတ်
ရှိပါတယ်။ရှိကောင်းတဲ့ပရေးကြီးရလက်ရှိပြောင်းရွှေ့နေထိုင်တဲ့မြေနေရာဟာတန်ရင်းတဲ့တော်ကောကာလမန်နဘေးချိန်တော်စင်းတဲ့ဒုံမြကြီးရဂျာမာရှိပြီးတော့ကြီးရတဲ့မြေနေရာရဲ့အမြင့်ဟာမြင့်မြတ်တာတွင်ပြင်ကနေအမြင့်ပင်200ကျော်ချီမြင့်တယ်လို့သိရှိရပါတယ်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ ALP ကတပ်ခွင့်မှုအပါအဝင်5ဦးအိန္ဒိယနိုင်ငံမှာဖမ်းဆီးခံရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရဟန်ပြည်လွတ်မြောက်ရေးပါတီ ALP ကတပ်ခွင့်မှုအဆင့်ရှိသူခိုင်ရှင်ထွန်းအပါအဝင်5ဦးဟာဇွန်လ10ရက်နေ့ကအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မှာဖမ်းဆီးခံထားရတယ်လို့ရဟန်ပြည်လွတ်မြောက်ရေးပါတီ ALP ကပြောပါတယ်။ဖမ်းဆီးခံရတဲ့သူတွေထဲမှ
ရှိတဲ့ပြည်ထောင်စုကိုရဟန်းပြည်လက်မြောက်ရေးပါတီအေလ်ဘီကတပ်ဖွဲ့ဝင်တွေလက်မြောက်ရေးအတွက်အိန္ဒိယအာဏာပိုင်တွင်နဲ့ဆွေးနွေးနေပြီးသူတို့ဘာကြောင့်ဖန်ဆီးခံရတဲ့ဆိုတာမသိဘူးလို့အေလ်ဘီပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစိုးမြောက်ကဝက်စတန်နယူကိုပြောပါတယ်ဖန်ဆီးခံရတဲ့တပ်ဖွဲ့ဝင်တွေစီကလက်ပိတ်ပုံငါးလုံးနဲ့တင်းနဲ့အတော်နှစ်လက်ကြီးစံငါးစင်ငါးခုတော့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပိုင်းကလောက်တိုင်းမြို့နယ်ရေစခန်းကိုပို့ဆောင်ထားပြီးတနက်ကန်ဆောင်မှုနဲ့အရေးယူကလောက်တိုင်းခရိုင်အကျဉ်းချောင်းကိုပို့ဆောင်ထားတယ်လို့သိရှိရပါတယ်။ အခုတင်ဆက်ပေးခဲ့တာကတော့ဝက်စတန်ယူကနေရခိုင်ပင်နယ်ပင်ငါရရှိထားတဲ့ဒီဘက်ထူးခြားသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ဝက်စတန်ယူကိုစောင့်မြုပ်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများ၏တင်ပါတယ်။ကျွန်မခင်တီတာပါ။